ဇမယိနှင့်အာဂတဝဏိဌာနတရားအလှူတော်ဓမ္မပူဇာအထုဓမ္မသဘင်ခန္ဓာ၌ဟောကြားအပ်သောဇမယိနှင့်ဓမ္မဒေသနာစေအကြောင်းတရားဒေသနာတော် အစဖျားရဲ့ဒေသနာတော်တွေကိုမှတ်တမ်းတင်ထားတဲ့ Sabiriha Pali Rojibe, Oye Lisega To Lisega, we shilling prince, Tagara, Nas and the owner Tassin shilling beat up your diga, Nasenecha also. Yes, of your ear, so what the Arariha Yamabi, my Yoshi be. ยามันเนงังกะยานังกะริเตยุโปฉะเนจะเรเตยารบะริหาอนุเมญญะเรบ่เนาะปะทันเนเมเปียละหมยุบปิ๊ดชุบผะยินดอมมาเวเนซุนเตยงายยุมะกုံนะอะตัมเสบะทันบวยริลุ่นิจะเรดาอะจิ้นจุบเปียละสระหมยุบทา ပါဆိုတဲ့ပေးရလားတော်မြတ်စွာဘုရားရဲ့အဆုံးအမတရားတော်တွေမှာကြည့်လိုက်မယ်ဆိုရင်ဇမယိနဲ့ပတ်သက်တဲ့အကြောင်းအရာတွေဇမမှုကိုဖြစ်စေနိုင်တဲ့တရားဒေသနာတွေတော်တော်များများပါရှိနေတာတွေ့ရ วินิจฉัยในมาဆိုလို့ရှင်ဖြစ်သစ္စာခန္ဓာကဆိုပြီးတော့ဖြစ်သစ္စာဆိုတာဆေးပဲဒါကတော့တရားဓမ္မမဟုတ်ဘဲနဲ့ဆေးဝါးနဲ့ပတ်သက်တဲ့ရှေးခေတ်မှာတွေ့ကြခဲ့တဲ့ဟာပဲမက်ဒီဆင်ဆိုတဲ့တပင်အရာတဲ့ဟာတွေနဲ့ကုသတဲ့နည်းတွေပါတဲ့ ပိသစ္စခန္ဓာကအပိုင်းတစ်ခုပါရှိတယ်အဲ့တော့ဒီကနေ့ဇမယိဝဏ္ဏိဌာနနဲ့ဇမယိနဲ့အာဂဇဝဏ္ဏိဌာနတရားလှူဖြစ်သည့်အတွက်ကြောင့်ပိဋကတ်တော်ထဲမှာဇမယိနဲ့ပတ်သက်ပြီးတော့ဓမ္မဒေသနာတွေနဲ့ဘယ်လိုဆက်ဆက်ပြီးနေသလဲဆိုတာလေးကို ရှင်းပြဖို့အတွက်ဒီတရားကောင်းစဉ်ကိုယူလိုက်တာပါမြတ်စွာဘုရားကစင်ရှင်သုံးသက်ဖို့တုတ်တန်တစ်ခုခေါ်တဲ့အခါမှာယောဘိခွေရူပတ္တဥပ္ပါဒောဒုက္ခတေသောဥပ္ပါဒောရောဂနံထိတိစရမရဏတ္တပါတုဘောအောစု လူရဲ့တဏ္ဍာမှာရုပ်တရားဖြစ်ပေါ်လာတာထို့တူဝေဒနာဆိုတဲ့စိတ်ခံစားမှုတင်ညာဆိုတဲ့မတ္တမှုသင်္ခါရဆိုတဲ့စိတ်စုံလုံးလပြုတ်မှုနဲ့ဝိညာဏဆိုတဲ့အသိစိတ်ခန္ဓာ၅ပါးပေါ့နော်အဲ့ဒီခန္ဓာ၅ပါးဖြစ်ပေါ်လာခြင်းဟာဒုက္ခဖြစ်ပေါ်လာခြင်းပဲဆိုပြီးတော့ရောဂနံထိတိယောဂယရှိလာခြင်းလို့ပြောတာ အဲ့တော့ဒီယောဂကဘာကိုပြောတာလို့ဆိုနာကျင်မှုနာကျင်မှုတွေခန္ဓာကိုယ်ရကြတဲ့ကနာကျင်မှုတွေပါလာတယ်လို့သူဆိုလို့တော့နော်တရားဓမ္မရှုထောင့်ကနေကြည့်လိုက်မယ်ဆိုရင်လူတွေဟာကျမ်းမာတယ်လို့ပြောဆိုနေကြပြီပဲလို့တကယ်ရောတောင်တော့မြည်ကျမ်းမာနေတာဟုတ်ကလားလို့ဆို
မဟုတ်ဘူးတခုတော့ရှိနေတယ်တမန်ကျမ်းမာတဲ့ဆိုတော့မှပဲချွေးချက်ကလေးတွေခန္ဓာကိုယ်မှာရှိနေတတ်တယ်ပေါ့နော်အဲ့ဒါကြောင့်မို့ဘဝတစ်ခုရလာတာကိုကယောဂရလာခြင်းပဲတဲ့အဲ့နှလုံးသွင်းဆင်ခြင်လို့ရတယ်ဟာပေါ့နော်အဲ့တော့ကျမရေထနာဆရာဝန်ဆရာမတွေကျမရေပညာရှင်တွေသတ်မှတ်တဲ့ယောဂမျိုးမဟုတ်ဘူးရိဟာမြတ်စွာဘုရားဖော်ပြတဲ့ယောဂဟာဘဝမှာရလာရင်နာကျင်မှုဆိုပါလာမှာပဲအလုံးဟာရောဂဆိုနာကျင်မှုပြောတယ်နာကျင်မှုကိုအကြောင်းပြုပြီးတော့ဝေဒနာခံစားမှုဆိုလည်းပေါ်လာတာအဲ့တော့လူတွေမှာလူတိုင်းလူတိုင်းမှာယောဂနှစ်မျိုးဆိုရှိနေတယ်မြတ်စွာဘုရားကရောဂတုတ်ဆိုပြီးဟောတာရှိတယ်ပါဠိလိုရောဂလို့ခေါ်တယ်မြန်မာလိုလဲရောဂကိုပဲယောဂလို့ပြောလိုက်တာအဲ့တော့ပါဠိမှာဖတ်မယ်ဆိုလို့ရှိရင်ရှားကောင်းနဲ့ရေးတာကိုအာသန်နဲ့အင်္ဂလိပ်လိုအာသန်နဲ့ဖတ်ရမယ်ဝိုင်သန်နဲ့မဖတ်ရဘူးပေါ့နော်တဘူရောဂဝိုင်နဲ့ရေးတာကရပက်လက်နဲ့ရေးတာမျိုးရောရောဂဆိုတဲ့အနာယောဂနာကျင်မှုမျိုးဟာနှစ်မျိုးရှိတယ်တဲ့တစ်ခုကကာယိကရောဂနောက်တစ်ခုကစေတသိကရောဂကာယိကဆိုတာကာယိကကာယမှာဖြစ်တဲ့ယောဂနဲ့စေတသိကဆိုတာစိတ်မှာဖြစ်တဲ့ယောဂဒါကဂတိခိပညာလည်းပဲနှစ်မျိုးခွဲထားတာပဲလေပေါ် physical illness နဲ့ mental illness ပေါ့ဒါပါပဲခွဲဖို့ကတော့ကာယယောဂနဲ့ကာယမှာဖြစ်တဲ့ယောဂနဲ့စိတ်မှာဖြစ်တဲ့ယောဂလို့နှစ်မျိုးရှိတယ်။ယေဇောယကလောကမှာတဲ့ကာယိကယောဂလို့ဆိုတဲ့ကာယယောဂနဲ့ပတ်သက်ပြီးတော့ကင်းရှင်းတဲ့ပုဂ္ဂိုလ်တယောက်မှမရှိဘူးလို့ပြောတယ်။အလုံးဟာကာယိကယောဂတော့ရှိကြတာ။ယောဂဆိုတာနာကျင်မှုပဲ။ခန္ဓာကိုယ်ကြီးထဲမှာဟိုနာနာဒီနာနာနာကျင်မှုတွေမှန်တယ်ဗျာ။ထိခိုက်မှုမှန်တယ်ဗျလုံမကြတဲ့ခံစားမှုတွေတတ်တတ်မှုမရှိတာတွေမှန်တယ်ဗျအဲ့ဒါကိုရောဂလို့ခေါ်လိုက်တာသို့တော့ခဏိနာမည်တတ်ထားတဲ့ရောဂမျိုးတွေတော့မဟုတ်ဘူးပေါ့နော်တော့ကာယိကရောဂကင်းတဲ့ပုဂ္ဂိုလ်ဆိုတော့တယောက်မှမရှိဘူးတဲ့စေတသိကရောဂဒါလည်းပဲဒီကနေ့ခေတ်စေယောဂလို့ခေါ်တာကြတော့တော်တော်ဆုံးဆုံးဝါးဝါဖြစ်လာမှခေါ်တာမြတ်စွာဘုရားကတော့ယဟန္တာကလွဲပြီးတော့စေယောဂကိန်းတဲ့လူတယောက်မှမရှိဘူးပုထုဇဉ်တော့ဥမတကောဆိုတဲ့စကားလည်းရှိတယ်ပုထုဇဉ်ဆိုတာရှုသွတ်နေသူပဲဖြစ်တယ်မကောင်းတာလည်းအကောင်းထင်ခြင်းထင်နေအကောင်းကိုလည်းမကောင်းဘူးထင်ခြင်းထင်နေစိတ်ထင်မြင်မှုတွေပုံမှန်မဟုတ်ဘူးလို့ဆိုလို့ပေါ့နော်စိတ်ဟာပုံမှန်မဟုတ်ဒါပေမဲ့လို့သူဟာတာမန်ထဲမှာတော့ကိုလိုလူတွေကြီးပဲဆိုတော့လူကောင်းပေါ့အလုံးဟာလူကောင်းလို့ပဲပြောနေကြတာအဲ့ဒီစေယောဂကင်းတဲ့ပုဂ္ဂိုလ်ဆိုရဟနာပဲရှိတယ်တဲ့ကာယယောဂကင်းတဲ့ပုဂ္ဂိုလ်ကတော့တယောက်မှမရှိဘူးတဲ့ဖရာယန္တာအပါဝင်ကာယကရောဂကင်းတာရှိဘူးစေရတိကရောဂလို့ခေါ်တယ်စေယောဂကင်းတဲ့ပုဂ္ဂိုလ်ကတော့ရဟနာဖြစ်သွားပြီဆိုရင်တော့ကဲသွားပြီအဲ့လိုယောဂနှမျိုးဖော်ပြပြီးတော့ဒီတဲ့ဆိုးတဲ့ဖြစ်ပေါ်လာတဲ့ကာယိကယောဂတွေဟာဘာကြောင့်ဖြစ်တယ်လဲဆိုတာကိုအကြောင်း၈မျိုးမြတ်စွာဘုရားဟောထားတယ်
တိဝကတ်တုတ်လို့ခေါ်တယ်တန်တဲ့နေခရရပါတိဝကတ်ဆိုတဲ့ပြပိုက်ကိုဟောတာပေါ့တိဝကတ်တုတ်လို့နာမည်ပေးတာကျောင်းရှင်မြို့မှာပါတော့ဆိုလို့ရှင်တွေ့ခန္ဓာကိုယ်ထဲမှာရှိတဲ့တလေးကြောင့်ဖြစ်တဲ့ယောဂအဲ့ဒါတမျိုးတလေးဟာလည်းယောဂဖြစ်ကြောင်းတစ်ခုပဲတိကျေဟာလည်းယောဂဖြစ်စေတဲ့အရာတစ်ခုပဲ လေးဟာလေးယောဂဖြစ်စေတဲ့တစ်ခုပဲတော့တိကျေတလေးလေးညမတိုင်းစီတမတော်တွေပေးကြည့်လိုက်ရင်ဒါတွေသူတို့သိတယ်နော်ရသော်ပြရတရားတိကျကြောင့်ဖြစ်တဲ့ယောဂတလေးကြောင့်ဖြစ်တဲ့ယောဂလေးကြောင့်ဖြစ်တဲ့ယောဂလို့ဆိုပြီးတော့နောက်တစ်ခါတဏိပါဒအဲ့ဒါတွေရောထွေးပြီးလေးတိကျတလေးသုံးမျိုးရောထွေးပြီးတော့ဖြစ်တဲ့ယောဂဒါယောဂဖြစ်ခြင်းအကြောင်း နော်ဥရုပြောင်းဥရုဖောက်ပြန်လို့ဖြစ်တဲ့ယောဂပြောဒါလဲဆောင်းရောင်တိုင်းချောင်းစေးကြတယ်နှာစေးကြတယ်ဒါဥရုပေါ့နော်တွေ့ရောက်လိုက်တွေ့ယောဂတွေဆောင်းရောင်တိုင်းဆောင်းမိုးရောက်တဲ့ကမိုးတွေ့ရခန္ဓာကိုယ်ပါယောဂတွေပြပြဖြစ်လာတတ်တယ်အဲ့ဒါဥရုဖောက်ပြန်လို့ဖြစ်တယ်လို့သူတို့ဆိုတယ် နောက်တစ်ခုကတော့ဝိသမပရိဟာရစလို့တောင်းတယ်ဝိသမပရိဟာရစဣရိယာပုတ်မမြတ်တာလူရဲ့ခန္ဓာကိုယ်ကြီးဆိုတာတနေကုန်ထိုင်နေရင်လည်းအထိုင်လွန်တယ်တနေကုန်အိတ်နေရင်လည်းအိတ်လွန်မှာပဲတနေကုန်လမ်းလျှောက်နေရင်လည်းလမ်းလျှောက်အဲ့ဒီလျောင်းထိုင်ရသွားဆိုတဲ့ဒီဣရိယာလေးပုတ်လေးပါဟာမမြတ်မတာတစ်ခုတည်းပဲ လွန်ကဲပြီးတော့နေလို့ရှိရင်ယောဂဖြစ်တတ်တယ်ဒါလည်းခဏလေးလက်ခံထားတာပဲဒီလက်ပဲအဲ့ဒါကိုဝိသမပရိဟာရစလို့ခေါ်တယ်နောက်တစ်ခုကတော့အောပက်ကမိကာအောပက်ကမိကာဆိုသူကြောင့်ဖြစ်ခိုးကြောင့်ဖြစ်တစုံတယောက်ရဲ့လုံလပြောကကြောင့်ယောဂရသွားတယ်နောက်ကိုယ့်ရဲ့လုံလပြောကြောင့်ယောဂအဆီးရင်ဖြစ်တာလို့ဘာလို့ပေါ့ထိခိုက်သွားတယ် ယောဂတစ်ခုဖြစ်သွားတယ်အဲ့ဒါဘောပကပိကလို့ခေါ်တယ်နောက်ဆုံးတစ်ခုကတော့ကမ္မဝိပါကစတယ်ကံကြောင့်ဖြစ်တယ်လို့ပြောတယ်ကံကြောင့်ဆိုတဲ့ဟာကတော့ယောဂဖြစ်ဖို့မျိုးစိကိုပါလာတဲ့သဘောခန္ဓာကိုယ်ထဲမှာကိုမျိုးစိကပါလာတဲ့ဟာ ဒီယောဂဖြစ်ဖို့ရအတွက်ဥစ္စာပါလာတယ်အဲ့လိုယောဂဖြစ်ကြောင်းတရားရှင်မျိုးပြဆိုပြဟောထားတာရှိတယ်ဒီယောဂတော့အဲ့ဒီတမျိုးမျိုးကြောင့်လူတွေမှာယောဂရကြတယ်ဟုတ်ပြီအဲ့လိုယောဂရတဲ့အခါကျတော့သူယောဂကိုပြောစီနိုင်တဲ့ဆေးဝါးတယ်ဖောစာကြတယ်နောက်တိုင်းဆေး အရှိတန်းစီတပင်ရရတဲ့ဟာဗယ်မက်ဒီဆင်ဆိုတာဒီဆေးမျိုးစုံဖောက်ဆက်ပြီးတော့ခန္ဓာကိုယ်ရဲ့ချွေးရင်းချက်တွေကိုပြုပြင်ပြီးတော့ကုသကြတယ်ဒါကတော့ယုတ်ကိုယုတ်နဲ့ကုတဲ့သဘောပဲနော်ဆေးနဲ့ကုတယ်ဆိုတာယုတ်နဲ့ယုတ်ကိုယုတ်နဲ့ကုတယ်တိုးတိုးလေး ယောဂဗျာဒေသနာတော်တွေလည်းကြည့်လိုက်လို့ရှင်ဆေးတစ်ခွက်မှမတိုက်ဘဲနဲ့ယောဂပျောက်သွားတဲ့နည်းတွေဟာလည်းရှိနေပြန်တယ်အဲ့ဒါကြတော့ဓမ္မဒေသနာဆေးလို့ပြောတာတရားဓမ္မဟောပြောပြခြင်းအပြင်လည်းပဲလူတွေရဲ့တဏ္ဍာမှာရှိတဲ့ယောဂပျောက်နိုင်တယ်ဒါတော့စိတ်ဆွမ်းအားနဲ့ပြောတာစိတ်ကနေပြီးတော့ကုလိုက်လို့ရှိရင်လည်း ယောဂဝေဒနာတွေပျောက်သွားတယ်ဆိုတာအဲ့ဒါနဲ့ပတ်သက်ပြီးစဉ်းစားကြည့်စရာလေးရသဗျာလက်ထက်ကပတ္တစာရီလို့ခေါ်တဲ့အမျိုးသမီးတယောက်ဟာအဝတ်မကအောင်တတ်တွက်ခါယူသွားတယ်ကုခေဆိုရင်စိတ်တစားယောဂတဲ့ပေါ့နော်စိတ်ယောဂတဲ့လို့ခေါ်
အဲ့သူဘာကြောင့်ယူသွားတာတုံးဆိုတော့တောကကြောင့်ယူတာသူ့ကိုတောကုံမတ္တကလို့စပိမတ်သုံးတယ်တောကဥမတ္တကလူတွေယူသွားတာဟာအကြောင်းအမျိုးမျိုးရှိတယ်ပေါ့စိတ်နဲ့ပတ်သက်လာလို့ရှင်လွန်ကဲတဲ့တောကမထိနိုင်မသိနိုင်ဘူးဆိုလို့ရှင်လေအဲ့ဒါယောဂတစ်ခုဖြစ်သွားယူသွားသွားတယ် တဏ္ဍာရကမထိနိုင်တဲ့ပုဂ္ဂိုလ်ကြာရာဂုတ်မတ္တကလို့ခေါ်တယ်ဒေါသကြီးပြီးတော့ကိုဒေါသကိုမထိနိုင်ဒေါသုတ်မတ္တကအုံမတ္တကလည်းရှင်မျိုးလောက်ရှိတယ်အဲ့ဒါလိုအကြောင်းတရားကိုကြည့်ပြီးတော့ရှင်မျိုးပေါ့နော်ခွဲတယ်အဲ့ဒါတွေကစိတ်နဲ့ပတ်သက်တဲ့ယောဂတွေကြီးပဲကောင်းတယ်အဲ့တော့ပဒါစာရိဟာ ခုခေတ်လူဒီစိုက်ကိုသာရဖီလို့အခုကတော့ဆေးတိုက်ပြီးလုပ်တဲ့ဟာပေါ့နော်ဆွေနှွေးဆေးတိုက်ပြီးတော့ကုသတဲ့နေ့တွေပေါ့အဲ့တော့ပဒါစာရိဟာမြတ်စွာဘုရားဟောလိုက်တဲ့တရားကြောင့်အယူပြောက်သွားရုံမကယဟန္တာတောင်ဖြစ်သွားတယ်။ဒါတော့ယူသွနေတဲ့ပုဂ္ဂိုလ်ကယဟန္တာဖြစ်သွားတာဘာကြောင့်လဲ လို့ဖြစ်နိုင်တာလေစဉ်းစားကြရပါတော့နောက်တစ်ခုကရှန်ဒါဖြစ်တဲ့ရှင်မကတ္တဗတောရဆောက်တည်တဲ့တောရကြောင့်ဘုန်းကြီးဆိုတော့တောထဲမှာပဲအမြဲနေပိပလီဆိုတဲ့လိုင်ကူထဲမှာနေရင်မထနိုင်အောင်ယောဂရရတယ် မြတ်စွာဘုရားကြွပြီးတော့ဘုဇင်ခုနှစ်ပါးတရားဟောလိုက်တာအဲ့ဒါနိုင်ရင်အဲ့ဒီယောဂပျောက်သွားတယ်အဲ့ဒါစိုက်ကိုသရပီတမျိုးပဲတားတယ်အဲ့ယောဂပျောက်သွားတာလုံးဝပျောက်သွားတာစိတ်တစ်ခွဲမှမတော့အောင်နော်တခါရှင်မောကလန်လည်းအဲ့ဒီလိုပဲယောဂရနေတယ်မြတ်စွာဘုရားကိုယ်တိုင်ကြွပြီးတော့ဘုဇင်ခုနှစ်ပါးတရားဟောတာ ဓမ္မဒေသနာဆေးပေါ့နော်အဲ့ဒီတရားကိုနိုင်ရနေပြီသူလေယောဂပျောက်သွားတယ်မြတ်စွာဘုရားကိုယ်တိုင်လေရမယံခမကျမ်းမမှာဖြစ်တယ်မကျမ်းမမှာဖြစ်တဲ့အခါကျတော့အဲ့ဒီဘုဇင်တုတ်ကိုရှင်သာရိပုတ္တရာရဲ့ညီတော်တဲ့ရှင်ဆုံနာကိုရွတ်ဆူခိုင်းပြီးတော့မြတ်စွာဘုရားကအဲ့ဒီတရားကိုနိုင်ရနေပြီတော့ယောဂပျောက်သွားတယ် ကိုဟောတဲ့တရားပဲเนาะကိုဟောတဲ့တရားကိုပြန်နာလို့ရတယ်အဲယောဂပျောက်သွားတယ်အဲ့တော့ယောဂပျောက်သွားတယ်နီးစနစ်တရားဘလို့ကြောင့်ယောဂပျောက်သွားလဲတာစဉ်းစားအောင်ဘလို့ဆက်ဆက်မှုရှိတယ်နောက်တစ်ခါနကုလပိတာဆိုတဲ့တရားကြီးကအကြီးအကျယ်နေမကောင်းဖြစ်နေ ဆင်းမျိုးစုံတိုက်တော့လေသူယောဂမပြောက်ဘူးမပြောက်တော့ဒကမကြီးကသူ့တရားဟောတယ်ဓမ္မဒေသနာဆေးသူကတရားသူတော့တတ်ပါနေဆိုသူဒကမကြီးကဘာတွေဟောတော့ဆိုလို့ရှင်ရှင်ကျမကိုစိတ်မချတဲ့အနေနဲ့မတွေးပါနဲ့တဲ့ငါမရှိရင်တော့ နကုလမတ္တဟာလောကိုင်းစားသောက်နိုင်မှာမဟုတ်ဘူးလို့ရှင်တွေးမိကောင်တွေးလိမ့်မယ်အဲ့လိုမတွေးနဲ့တဲ့ကျမရက်ကန်ချင်းငယ်နဲ့လုပ်ငန်းတို့ရက်ကန်လုပ်ငန်းအိမ်တွင်းလည်းငါကျွမ်းကျင်နေတယ်အဲ့ဒါနဲ့ကျမဝန်းကြောင်းနိုင်တယ်မပြောတာအဲ့လိုပဲစုံပြောတာနော်ရှင်ကတွေးမိကောင်တွေးလိမ့်မယ်တဲ့ငါမရှိလို့ရှင်ငါသေသွားလို့ရှင် နကုလမတ္တဟာနောက်အိမ်တော်များထူးနေမလားလို့သူဆိုရရှိတယ်လေတွေးတတ်တယ်ကအဲ့လိုလည်းမတွေးနဲ့တဲ့ရှင်နဲ့ကျမနဲ့အတိဆုံးပဲကျမတို့ဟာပြမစရိယသိက္ခာကိုစောက်တည်ထလာနှစ်30ရှိပြီဟောသူအဲ့ဒါကြီးပြောပြအဲ့ဒါနဲ့နားထောင်ရင်နားထောင်ရင်နဲ့ဆေးတိုက်လို့မရတဲ့ယောဂါပျောက်သွားတယ်ကဲ
ဓမ္မဋိသနာဆေးရဆေးတိုက်တာမပြုတ်တဲ့မကျမ်းမှာဖြစ်နေတဲ့ယောဂါပြုတ်သွားပြန်အဲ့ဒါလေးဘာကြောင့်ပြုတ်တာလဲဘယ်လိုဆက်ဆက်လုပ်လဲနော်မြတ်စွာဘုရားကိုယ်တိုင်နော်မြတ်စွာဘုရားကိုယ်တိုင်ဟာတတ်တော်80 ရှိစေပြည့်ပြီးတော့ဒီဝါဆိုတဲ့အချိန်မှာနောက်ဆုံး45ဝပြောင်းဝါဆိုတယ်ဝေလူဝဆိုရွာလေးမှာဝါဆိုတယ်ဝါလဲဆိုပြီးရောအပြင်းထံမကြမ်းမမှာဖြစ်သွားတယ်အဲ့လိုအပြင်းထံမကြမ်းမမှာဖြစ်တဲ့အခါကျတော့ သူ့အတွက်တော့လုံငန်းအပြစ်တတ်နေပြီမြတ်စွာဘုရားသို့တော်မြတ်စွာဘုရားကိုယ်တိုင်တရားဟောမှအကျွတ်တရားရမယ်သူပတ္တဆိုတဲ့ပြပိုက်ကြီးကနောက်ဆယ်လမြောက်မှာဖျားစီရောက်မှာဖျားနဲ့တွေ့ရအဲ့ဒီအချိန်ကျမှသူ့ညာကပွင့်မှာခုချိန်မှာဆယ်လမွင့်စားဘူးသူ့အကျွတ်တရားရမှာမဟုတ်ဘူး အကယ်၍လာဆယ်လာစောပြီးတော့မြတ်စွာဘုရားပြိဋိဘံဆံတော်မယ်ဆိုလို့ရှိရင်သူဗတ္တအတွက်အကြီးကျယ်ဆုံးရှုံးတော့နောက်ဘုရားဆိုမျှော်လေဦးနော်ဘယ်တော့မှမသိဘူးနော်မြတ်စွာဘုရားရဲ့နောက်ဆုံးတပည့်လို့ခေါ်တာပေါ့သူဗတ္တဆိုအဲသူ့အတွက်မြတ်စွာဘုရားငဲညာတယ်ဘာဖြစ်လို့ကြိုသိနေတာတော့ဆိုမြတ်စွာဘုရားမနေ့တစ်ချိန်ညနေတစ်ချိန် တပည့်တို့ညံကွန်ရက်စာဖြန့်ကျက်ပြီးတော့ကြည့်လေရှိတယ်။မြေရန်ကြည့်တာအဲ့ဒါဘုရားအလုပ်တစ်ခုပဲ။ဒီဘက်စကုနဲ့ကြည့်ပြီးတော့ကြည့်လိုက်တာ။ရောဘသူဟာအချိန်နေကောင်းတယ်လဲ။ဘသူဟာတရားဓမ္မတွေလိစသတယ်လဲ။ဘသူဟာကုသိုလ်ကောင်းမှုတွေလုံလာခဲ့လို့ငါဟောတဲ့တရားကိုနားလည်နိုင်စွာရှိတယ်လဲဆိုတယ်။အဲ့ဒီအတွက်ကြည့်လိုက်တဲ့အခါမှာ ရသော်ပြဟောလို့နားလည်လို့ဖို့အနေထားတွေရှိတဲ့ပုဂ္ဂိုလ်ဆိုလို့ရှင်အဲ့ညာနဲ့မှလာပေါ်တယ်ပေါ်လို့ရှင်ဘလောက်ပဲဝေးဝေးမြတ်စွာဘုရားသွားတယ်ကိုညောသွားသိရင်သွားတယ်စိတ်နဲ့သွားသိရင်သွားတယ်သွားပြီးတရားဟောတော့ပဲကောအဲ့ဒီတပည့်တို့ညာကွန်ရက်နဲ့ညတခါမနေ့တခါ အဲ့လိုကြည့်နေရှိတယ်ကြည့်တော့သူဘာသာအကြောင်းကိုသိထားတယ်ဒါကြောင့်မို့ကေပြီသူဟောတဲ့တရားမနာရဘူးဆိုရင်သူဘာသာဟာအကြီးကျယ်ဆုံးရှုံးနေနှတ်သွားမယ်တရားမနာလိုက်ရလို့အသိဉာဏ်တွေထက်မြက်တဲ့အတန်းနဲ့ဆုံးရှုံးသွားသူနှစ်ယောက်ရှိခဲ့တယ်မြတ်စွာဘုရားမပွင့်ခင်ကလေးတွေဖရာတရားမဟောခင်လေးတွေသိသွားကြတယ် တူကအလုံးကြားဘူးရလိမ့်မယ်အလာရကာလမဆိုတဲ့ယသိနောက်တူကဥဒကရမဗုဒ္ဓဆိုတဲ့ယသိသူတို့နှစ်ဦးဟာတပဋ္ဌာန်ကျင့်စဉ်ကိုပေါ်ပေါ်ရောက်ရောက်ကျင့်ပြီးတော့ညာပညာထက်မြက်တဲ့ပုဂ္ဂိုလ်တွေပဲအဆင့်80ရှိတဲ့ထဲမှာတူက80ပေါက်မြောက်တယ်အလာရကာလမ80တိအောင်ပေါ်ရောက်တယ်တမရီကျင့်စဉ်မှာ80တိအောင် ဥရကရမဗုဒ္ဓကတော့80တိအောင်အပိဓာတိအောင်ပေါ်ရောက်တယ်သို့တော့သူတို့ကိုဝိပဿနာတရားဟောလိုက်လို့ရှိရင်ဘဝတစ်ခုကြောဖြတ်သွားနိုင်ပါတယ်နိဗ္ဗာန်တိအောင်ပေါ်ရောက်သွားနိုင်တယ်အဲ့ဒါလေးလို့နေသို့တော့မြတ်စွာဘုရားဖျက်ဖြစ်ပြီးတဲ့နောက်မှာတရားဟောမလို့ကြည့်လိုက်တဲ့အခါတရားဟောမလို့ကြည့်တဲ့နေ့ မတိုင်ခင်ကခொနည့်ခန့်ကအလာရကာလမသိသွားတယ်။နောက်တယောက်ကြည့်လိုက်တဲ့အခါမှာညာဦးကမှသိသွားတယ်။မနေ့ကြည့်တာညာဦးကမှဆုံးသွားတယ်။အဲ့ဒီမှာမြတ်စွာဘုရားမဟာဇာနိယောဝတ္တသူတို့ဟာတကယ်ကိုအကြီးကျယ်ဆုံးရှုံးသွားပြီလို့သူတို့အတွက်
အကြိမ်တရားနာလိုက်မယ်ဆိုရင်သူတို့ကတန်တရားဝကလွတ်သွားနေခုတော့သွားတော့တန်တရားတွေမှာသွားလဲကြအောင်ပါခဏိတိအောင်ကဘာထဲမှာရှိနေတယ်သူတို့နောက်ဖျားပဲတော့ပွင့်မှမသိဘူးနောက်ဖျားတရားနဲ့လွဲနေသေးရင်သူတို့တန်တရားထဲမှာရှိနေဦးမှာပဲတန်တရားထဲရှိနေရင်တန်တရားဒုက္ခတွေတွေ့နေဦးမှာပဲဒါတန်တရားဒုက္ခကိုရှောင်ထွက်ပြေလို့မှာမရ တချို့ကတော့ဒီဘဝသေးအေးတယ်လို့ထင်တယ်နော်ဘဝတစ်ခုကိုဆုံးသတ်လိုက်လို့ရှင်အေးသွားတယ်လို့ထင်ပြီးတော့ဟုတ်တာပေါ့ဒီဘဝဒုက္ခလေးတော့တွေ့တာပေါ့နောက်ထပ်ထီးတဲ့ကြီးတဲ့ဒုက္ခတွေ့နိုင်သေးတယ်လေအဲ့ဒါကိုမမြင်နိုင်ဘူးမမြင်နိုင်တော့ကိုယ့်ကိုယ်ကိုစူးစိုက်လောက်ကြတာ၄ပါးတွေဖြစ်ကုန်ကြနော်သေးအေးတယ်ဆိုပြီးတော့ ແນວຖິນແນ່ສູ້ໃສ່ເລົ່າດາດອກ400ກວ່າລောက်ຊິເດລູຈາດູເດມາປີ້ມາກໍເອີເຕອີ້ເດສຸດແອຕວີນະເລົ່າຈາດາໂຕມຂັນໄນນໍເດເພິ່ນຍັງດີໂຕດຸກຂະຍောက်ລາຈາດາດີຫາຕຽາດະມະຊີ້ນະບໍ່ດ້ວຍໄລລູຕັນຍາໂອກະບໍ່ຈຸດແຕ່ປີ້ມາ ယောဂဝိရဏတွေမပြောက်ဖွဲနဲ့ဖြစ်သွားတာတွေရှိတယ်။ဟုတ်ပြီ။ကာယိကရောဂ၊စေတသိကရောဂလို့နှစ်မျိုးရှိတယ်။ဓမ္မဒေသနာဆေးဟာစေတသိကရောဂကိုလည်းပြောင်းစေတယ်၊ကာယိကရောဂကိုလည်းပြောင်းစေတယ်သူက။ဘယ်လိုဆက်ဆက်နေလဲ။ဘယ်လိုဆက်ဆက်နေလဲ။ဘာကြောင့်ယောဂပြောက်တယ်လဲ။နောက်ခိရိမန္နနာသုတ်ဆိုတာရှိတယ်။ခိရိမန္နနာယဟဟာ ကြည်ကျနေမကောင်းဖြစ်နေတယ်။ရှန္ဒနာကယသဗျာတော့ပင့်နေရှင်ဗျာခိရိမန္နန္ဒဆိုတဲ့ကိုရောတော်တော်နေမကောင်းဖြစ်နေတယ်။တဏှာသဖြင့်သူစီကိုကြွပေးပါအောင်လို့။ရောမြတ်စွာဘုရားကအာနန္ဒာတင်ညာ၁၀ပါးတရားငါဟောပေးလိုက်မယ်။ အဲ့ဒီတင်ညာ၁၀ပါးတရားခိရိမန္နနာကိုခေါ်လိုက်အဲ့ဒီတရားနာပြီးရင်သူယောဂပြောက်သွားလိမ့်မယ်တကယ်လည်းပြောက်သွားတယ်ခိရိမန္နနာသုတ်ဆိုတာရှိတယ်တင်ညာ၁၀ပါးတရားကိုခေါ်ပြီးလိုက်တာဒါဝိပဿနာရှုဖို့၁၀မျိုး၊တင်ညာကို၉မျိုး၊နောက်ကအာနာပါနသတိထွက်လေဝင်လေလေ့ကျင့်နေဟာနဲ့ အနဗန္ဒတိတရားအထုတ်တာကိုယသဗျာရှင်းဟောလိုက်တာရှင်အန္ဒနာကဖျားစီကသင်ပြီးတော့ခိရိမန္နနာယဟန်ကိုသွားဟောတဲ့အခါမှာယောဂချက်ချင်းပြောက်သွားတာတတိယနာပြီးပြောက်သွားအဲ့တော့ဓမ္မဒေသနာ၄ကဘာကြောင့်ယောဂကိုပြောက်စေနိုင်ဘယ်လိုဆက်ဆက်တယ်လဲတခါတုန်းကအင်ဒိုနီးရှားကရောက်လာတဲ့ဗမောက္ခတယောက်ကဒီမေကောင်ကိုမေးဘူးတယ် ပဒါစာရီဘာလို့အယူပြောက်တယ်တရားနာရတယ်ဘာလို့အယူပြောက်သွားတယ်ဘုဇင်တရားနာရတယ်ဘာလို့ယောဂပြောက်ကြတယ်ဒီမိကုန်းနေမိတာပေါ့နော်ခုနမြတ်စွာဘုရားကိုယ်တိုင်လဲဝေလူဝါရွာလေးမှာယောဂကလိုက်တဲ့အချိန်မှာယောဂအကြီးကျယ်ဖြစ်တယ်အဲ့ဒီယောဂအကြီးကျယ်ဖြစ်တာသူပဒအတွက် ဆယ်လာမြတ်စွာဘုရားအဆောင်းအောင်မှာဆိုသူရဲ့ခန္ဓာသူ့ခန္ဓာကိုယ်မှာဆွဲကတ်တဲ့ယောဂဟာဒီတိုင်းထားလို့ရှိရင်အသက်ဆုံးရှုံးသွားနိုင်တယ်အဲ့တော့ဒီယောဂကိုစိတ်ဆွမ်းအားနဲ့ဆယ်လာတိတိမပေါ်အောင်လုပ်ထားတယ်မြတ်စွာဘုရားအဲ့စိတ်ဆွမ်းအားမြတ်စွာဘုရားကြာတလောက်ကြီးတယ်ဆယ်လာတိအောင် ယောဂကိုတွန်းထုတ်ဖယ်ရှားထားတယ်ပျောက်တာတော့မဟုတ်ဘူးเนาะဖယ်ထားလိုက်တာယောဂပါနေဖယ်တာတော့ဆိုအာယုသင်္ခါရဖလသမဘတ်လို့ခေါ်တယ်အာယုသင်္ခါရဖလသမဘတ်ဆိုအာယုသင်္ခါရဆိုတာအသက်ကိုထိမ့်သိမ်းဆော့ဆော့နိုင်တဲ့ဖလသမဘတ်စိတ်ဆွမ်းအားတစ်မျိုးပဲဝိပဿနာကိုအသေးစိတ်
ယောယောဖလာသမဘာနဲ့မတူဘူးသူကအာယုသင်္ခါရဖလာသမဘာကဖိုးဝင်စားတဲ့ဖလာသမဘာကတမျိုးအာယုသင်္ခါရဖလာသမဘာကတမျိုးနော်အဲ့တော့အာယုသင်္ခါရဖလာသမဘာဆိုတာရောဂါဝေဒနာကိုတွန်းလှန်ဖယ်ရှားထားတဲ့ဖလာသမဘာမျိုးဝင်စားပြီးတော့ချက်ချင်းကြီးနလန်ထနေကောင်းတော့ဆယ်လာတိတိ ကျမ်းမှာတော်တယ်မြတ်စွာဘုရားအဲ့ဒါအဲ့ဒီကရလွတ်တယ်ဆိုတာအဲ့ဒါနောက်ပိုင်းကျတော့အဲ့ဒီထိန်းတဲ့အလုပ်ကိုမလုပ်တော့ဘူးနောက်သုံးလဆိုရင်ဒီဆယ်လပဲထိန်းပေးတာကျန်တဲ့လတွေမထိန်းတော့ဘူးလို့ဆိုပြီးတော့မြတ်စွာဘုရားဆွန့်လွတ်လိုက်တာအဲ့မှာတတ်တော့ရှင်းဆက်ပြလိုက်တယ်အဲ့တော့ဒါတွေဟာစိတ်ဆွမ်းအားတွေနဲ့ယောဂတရားဆွမ်းအားနဲ့ယောဂတွေပျောက်သွားတာ ဘာဖြစ်လို့ပြောက်တာလဲဘယ်လိုဆက်ဆက်တယ်လဲဆိုရင်အင်ဒိုနီးရှားပရိုဖက်ဆာမေးတော့ကရုပ်နဲ့နာနဲ့ဆက်ဆက်မှုရှိပုံလေးကိုပြောပြတာတာဇာတပစ္စယောဆိုတဲ့ပထမပါတယ်နိစိတ္တစေရတိကဓမ္မ စေတသမုဋ္ဌာနံရူပနံသဟာဇာတပစ္စေနပစ္စယောလူရည်တဏ္ဍမှာနံပိုင်းဆိုင်ရာစိတ်စေတသိက်တွေဖြစ်လာတဲ့အခါမှာအဲ့ဒီစိတ်စေတသိက်တွေကနေပြီးတော့စေတသမုဋ္ဌာနစိတ်ကြောင့်ဖြစ်တဲ့ယုတ်တွေကိုတခါတည်းထုတ်တာစိတ်ကလေးဖြစ်လိုက်တာနဲ့ယုတ်ကိုထုတ်ပြီးသားဖြစ်သွားတာအဲ့တော့သဟာဇာတဆိုတာဘွန်တူဂေဒါ အเจ้าနဲ့အကျိုးစီတပြိုင်တည်းထွက်တာစိတ်ပေါ်လိုက်တာနဲ့သူကယုတ်ကိုထုတ်ပြီးသားဖြစ်သွားတယ်အဲ့တော့အကျဉ်းချုပ်ပြောရမယ်ဆိုရင်ပူပန်နေတဲ့စိတ်ဟာပူတဲ့ယုတ်ကိုပဲထုတ်အေးချမ်းတဲ့စိတ်ကအေးချမ်းတဲ့ယုတ်ကိုထုတ်ယောဂါဖြစ်တဲ့စိတ်ကယောဂါဖြစ်စေတဲ့ယုတ်ကိုပဲထုတ်တယ်ယောဂါကင်းတဲ့စိတ်ကယောဂါကင်းတဲ့ယုတ်ကိုထုတ်တယ် အဲ့ဒီလိုဆက်ဆက်လိုက်တဲ့အခါကျတော့စိတ်ပိုင်းဆိုင်ရာကတရားဓမ္မကိုနာရင်နာရင်နဲ့ကောင်းတဲ့စိတ်တွေဖြစ်လာတာအဲ့ဒီကောင်းတဲ့စိတ်တွေကမကောင်းတဲ့စိတ်ကြောင့်ဖြစ်နေတဲ့အပူယုတ်တွေကိုရှင်းပြလိုက်တာဘယ်ဟာမှပြဲနာမှမရှိတာကိုအရင်ဖြစ်နေတဲ့ယောဂဖြစ်နေတဲ့ယုတ်တွေဟာအချိန်တန်တော့သူကပြတ်သွားတာ နောက်ထပ်လာတဲ့ဟာတွေကကျမ်းမှာတန်းစွာနဲ့ယုတ်တွေဖြစ်လာအဲ့တော့အဲ့လိုဆက်ဆက်တယ်လို့အကြောင်းမဲ့တော့မဟုတ်ဘူးခဏစိတ်နှလုံးကြည်လင်အေးမြသွားလို့ရှင်အဲ့ဒီစိတ်နှလုံးကြည်လင်အေးမြခြင်းဟာရုပ်တရားပေါ်မှာတက်ရောက်တယ်ချွတ်တက်ရောက်မှုကချက်ချင်းဖြစ်တယ်အဲ့ဒါကိုစိတ်ဓာတ်စေတသိက္ခာဓမ္မ ဒုရိယတဏ္ဍမဖြစ်တဲ့စိတ်စေတသိက်တရားတွေဟာစိတ်ဓာတ်သမုဋ္ဌာဏနာရူပနာစိတ်ကြောင့်ဖြစ်တဲ့ယုတ်တွေသဟာဇာတသတ္တိနဲ့ခြေစပြုတယ်ဆိုတာချက်ချင်းထုတ်တယ်လို့ပြောတာနော်အဲ့တော့ကြည်လင်အေးမြကြည်လင်အေးမြတဲ့စိတ်ဟာကြည်လင်တဲ့ယုတ်ကိုထုတ်လိုက်တယ်ယောဂကင်းတဲ့စိတ်ကယောဂကင်းတဲ့ယုတ်ကိုထုတ်တယ် ဟဲ့ဒီမိုင်းပရိုဒျူဆာဟဲလ်သီဘော်ဒီပေါ့ဒါမျိုးပြောနော်ချက်ချင်းထုတ်တာအဲ့ဒါကြောင့်မို့လို့ပတ္တာစာရိယူပြုတ်ထားလဲဒါပဲရှင်မကတ္တဝါတို့ဘုဇင်တရားနာလို့ကျမ်းမာသွားတာဆိုတာလဲဒါပဲဒီတရားနာလိုက်တဲ့အခါမှာရှင်ထဲမှာကျင့်တဲ့ပီတိတွေဖြစ်လာအဲ့ဒါလေးပြီးတော့ပြန်ကြမှာတော့သူကတွန်းထုတ်လိုက်တာ နကုလပိတာတကကြီးနကုလမတတကမအီးကနေနာပါချပြီးတော့ပြောတာဒါလဲနားထောင်ရင်နားထောင်ရင်နဲ့စိတ်တွေပေါ်ပါသွားပြီးယောဂပျောက်သွားတာပဲတူတယ်ခိရိမန္တနာယဟန်လည်းပဲခိရိမန္တနာတင်ညာဆယ်ပါးကိုနာရင်နာရင်နဲ့ပေါ်ပါပြီးယောဂပျောက်သွားတာမြတ်စွာဘုရားကတော့တမဘဆွာအားနဲ့ယောဂပျောက်အောင်အာယုသင်္ခါရတမဘနဲ့တွန်းလှန်ထားတယ်
ဒါတွေဟာတကယ်ရှိခဲ့တဲ့အခြေအနေတွေတကယ်ဖြစ်နိုင်တဲ့အခြေအနေဘာကြောင့်ဖြစ်နိုင်လဲဆိုတာခုနစိတ်နဲ့ရုပ်ဟာဆက်ဆက်နေတယ်။နော်ကာယနဲ့စိတ်ဓာတ်ဒီနှစ်ခုကတွဲဖက်နေတာဖြစ်တယ်။စိတ်တဲ့ဘက်ကကျမ်းမာလို့ရှိရင်လေဒီစိတ်ကသူ့အတူနေတာမဟုတ်ဘူး။ကျမ်းမာတဲ့စိတ်ဒီကျမ်းမာတဲ့ရုပ်ကိုထုတ်တယ်။မကျမ်းမာတဲ့ရုပ်ဟာအချိန်တန်တော့ပြတ်သွားတယ်။ခုကလေးပြောရင်ဆဲလေးတွေပေါ့နော်။ဟဲ့ဒီစရီကိုစိတ်ကနေပြီးတော့ဖြစ်စေ။အဲ့တော့စိတ်ကသာဖြစ်စေနိုင်တာလားလို့ဆိုမဟုတ်ဘူး။လူရဲ့ခန္ဓာကိုယ်မှာရုပ်တွေကိုဖြစ်စေတာအကြောင်းလေးမျိုးရှိတယ်။ဥဒုရဲ့အာဟာရရဲ့နော်ကံရဲ့စိတ်ရဲ့နာမိုင်းဆိုင်ရာကကံနဲ့စိတ်ရုပ်ပိုင်းဆိုင်ရာကဥဒုနဲ့အာဟာရ။အဲ့တော့ရုပ်ကိုထုတ်လို့တဲ့အကြောင်းတရားကနှစ်ခုရုပ်ကိုထုတ်လို့တဲ့နာမ်ကနှမျိုးရုပ်ကိုဖြစ်စေတဲ့နာမ်ကနှမျိုးပါတော့ဆိုရင်ကံနဲ့စိတ်ရုပ်ကိုဖြစ်စေရတဲ့ရုပ်ကလည်းနှမျိုးဥတုနဲ့အာဟာရအစားကောင်းလေးစားရလို့ရှိရင်လည်းလူဟာလန်းဆန်းတာပဲရာသီဥတုလေးကောင်းရင်လည်းလန်းဆန်းတာပဲထောက်တာပဲလေထောက်တာကွာရနေမိလို့အိမ်ထဲကြီးပဲနေရလို့ရှင်လက်တူတွေကပလန်ဆန်းတော့အဲ့ပြင်ထွက်လိုက်တဲ့ကသူလည်းလန်းဆန်းသွားမှာပေါ့ဒီလိုပေါ့တခုခုအဲ့တော့လန်းဆန်းမှုတွေဒါမို့ပြောကြတယ်မို့လားလေကောင်းလေတန်းရှူလိုက်လို့ရှင်ကျမ်းမာတယ်ဆိုပင်လည်းသွားပြီးလေရှူတဲ့လူရှိသေးတယ်ယုတ်ကလည်းလူယုတ်ကနေပြီးတော့ယုတ်ကိုအကျိုးပြုတယ်။နန္တရားကလည်းယုတ်ကိုအကျိုးပြုတယ်ဆို။တူညီသောအကျိုးပြုမှုတွေရှိနေတယ်။ဥတုနဲ့အာဟာရဆိုတဲ့ယုတ်တရားသည်လူရဲ့ခန္ဓာကိုယုတ်ပိုင်းဆိုင်ရာကိုအကျိုးပြုတယ်။ထို့တူပဲကံနဲ့စိတ်ကံနဲ့စိတ်ကလည်းဒီနန္တရားနှမျိုးသည်ရုပ်ကိုကြိုပြုတယ်အဲ့ဒီမဲ့ကံဆိုတာကတော့အတိတ်ကလုခဲ့တာနဲ့ပတ်သက်တယ်ပေါ့ခုခေတ်လုထတဲ့ခုဘဝလုထတဲ့မတူအတိတ်ကလုခဲ့တာတွေပါတယ်ခုဘဝလည်းလုတဲ့ဟာကလည်းအကျိုးပေးတာပါပဲပေးနိုင်တယ်ပေါ့နော်သို့သောအတိတ်ကလည်းပို့ပြီးတော့ပတ်သက်တယ်ပေါ့ရစိတ်ဆိုတော့အခုဖြစ်အခုရုပ်ထုတ်တာသူကခုဖြစ်ခုထုတ်တာသူကဘာလို့ဆိုရင်စိတ်ဖြစ်လိုက်တဲ့အချိန်မှာစိတ်ကြောင့်ဖြစ်တဲ့ရုပ်ဟာချက်ချင်းဖြစ်တာဒါကြောင့်မို့သဟဇာတာပစ္စယောလို့ခေါ်တာအကြောင်းတရားသည်အကျိုးတရားနဲ့အကျိုးတရားသည်အကြောင်းတရားနဲ့အတူတကွာပွေဖွာလာတယ်ဖြစ်နိုင်ပါမလားဖြစ်နိုင်တယ်ဥပမာပါနဲ့ပေးထားတော့ဆိုစီမီနဲ့ဥပမာပေးထားတယ်ပฏิပဆိုတဲ့မီးလေးသူပေါ်လိုက်တာနဲ့မီးလေးလင်းတာနဲ့အမောင်ပြောက်သွားတယ်ဒါသူ့ရဲ့တက်ရောက်မှုပဲเนาะသူ့ရဲ့တက်ရောက်မှုပဲမီးတော့ကလေးပေါ်တာနဲ့အယောင်လဲချက်ချင်းရောက်တာဒါသူ့ရဲ့တက်ရောက်မှုလို့ခေါ်တယ်ချက်ချင်းဖြစ်တာလေအဲ့ဒါစိတ်ကလည်းရုပ်ကိုထုတ်ရင်အဲ့လိုချက်ချင်းဖြစ်တယ်အဲ့ဒီနီးနဲ့ဖြစ်နိုင်တယ်လို့ဒီလိုမှရတာပေါ့နော်အဲ့တော့နေပတ်သက်ပြီးတော့ကျမ်းမာရေးနဲ့ဓမ္မဒေသနာဆေးဆိုတဲ့ဆေရွန်ကျောင်းတကာကြီးနာရဝိန်တထေးဟာအကြီးကျယ်ပဲကျမ်းမာမှာဖြစ်ခဲ့ဘူးလူဆိုတာတော့ဖြစ်တတ်တဲ့သဘောပါပဲနော်အဲ့ဒါကျမ်းမာနာတော့မဟုတ်ဘူးအဲ့ဒါနေပတ်သက်ပြီးတော့အနာထဘိနိကတုတ်ဆိုတာလေးကိုမတန်နိုင်ဥကြီးအောင်အဲ့ဒီတုတ်တန်ကတန်ယုတ်တနေကေမှာပါရှိတယ်နာရဝိန်တထေးရဲ့ကျမ်းမာရေးနဲ့ရှင်သာရိပုတ္တရာရဲ့ဓမ္မဒေသနာဆေးနာရဝိန်တထေးကြီးဟာ
မကြမ်းပါဘူးဆိုတာစာထဲမှာဘလို့သတ်မှတ်ထားတော့အနန္တပိဏိကောဂါပတိအာဘာတိကောဒုက္ခိတောပါဠိကိလနောဒီစကလုံးသုံးလုံးနဲ့ပြောတာအာဘာတိကဆိုတကူလုံးနာကျင်ကြိုက်ခဲနေတဲ့ယောဂဖြစ်တယ်အာဘာရနဲ့အတင်ငါဆိုပြီးတော့ယောဂနှစ်မျိုးခွဲပြတ်ထားတာလည်းရှိတယ်အာဘာရဆိုတဲ့ယောဂကတော့မလုံနိုင်မရှောင်နိုင်တော့လူတကူလုံးနာကျင်ကြိုက်ခဲနေတာကိုအာဘာရလို့ခေါ်ပြီးတော့အာတင်ငါဆိုတာတော့တရှောင်းရှောင်းဖြစ်နေတဲ့အခုကြီးပြောမစို့စီဂျိုယောဂမျိုးတွေတို့သွေးတို့ယောဂမျိုးတွေတို့နားနေတာတော့မဟုတ်ဘူးเนาะပြောင်းနိုင်ဘူးဒါပေမဲ့အမြဲတမ်းဆေးနဲ့နေရတဲ့အာဝရနဲ့အတင်ငါလို့ယောဂနှစ်မျိုးခွဲထားလည်းရှိတယ်အဲ့တော့နာရဝိန်တတိဖြစ်နေတာအိယာကကိုမထနိုင်အောင်အာဘာတိကောတကုလုံးယောဂနေစေဒုက္ခိတောဒုက္ခရောက်နေတယ်ပါဠိကိလံတော့အပြင်းထန်မှမမှန်ချမ်းဖြစ်နေတယ်။အဲ့လိုဖြစ်နေတဲ့အခါမှာရှင်သာရိပုတ္တရာကသူကချိန်ညိုတယ်စိတ်ကတအားချိန်ညိုတယ်အကြောင်းတခါ။အဲအကြောင်းမှာရှင်သာရိပုတ္တရာလည်းရှိနေတာဖြစ်တော့အိမ်ကလူတယောက်ကိုလွှတ်လိုက်တယ်။နာရဝိန်တိမကြမ်းမှမအေးရတဲ့လဲနေပါတယ်။ရှင်ပြားကိုရှ िख ိုးပါတယ်လို့တော်ပြီးတော့တရင်ပို့ခိုက်ပြီးရှင်ဘုရားတနာတဲ့အနေနဲ့တပီးတော့အိမ်ကိုကြွပေးပါအောင်လို့ဆိုရှောက်ခိုင်းလိုက်တယ်အဲ့တော့အဲ့ဒီလူကစေရုံအကြောင်းသွားပြီးတော့နာရဝင်တတိရှောက်ထားတာကိုရှင်သာရိပုတ္တရာရှောက်လိုက်တော့ရှင်သာရိပုတ္တရာရှင်အနန္ဒာကိုခေါ်ပြီးတော့နာရဝင်တတိအိမ်ကိုကြွသွားတယ်နာရဝင်တတိအိမ်ရောက်တဲ့အခါကျတော့ပထမဆုံးကတော့ဒါကျမ်းမကြီးမေးတာပေါ့ဒါထုံးစံတာရှေးကကျမ်းမကြီးမေးတာဘလို့မေးတော့ဆိုကိစ္စဂဟပတိကိစ္စတိဂဟပတိခမဏိယံခမဏိယံကိစ္စခမဏိယံဆိုကျမ်းမပါရဲ့လားကိစ္စယပနိယံမြတ်တာပါရဲ့လားဆိုဒီစကလုံးလေးနဲ့မေးတာဟောအာယူမေးတဲ့သဘောမျိုးပါပဲအဲ့တော့ခမဏိယနဲ့ယပနိယဆိုပါပြောတာလို့ခမဏိယဆိုတာဒီလူဆိုတာလူရဲ့ခန္ဓာကိုယ်မှာပင်မမှုတွေရှိတယ်လူကခံနိုင်နေလို့မသိကြတာခံနိုင်နေတာလူကအဲ့ဒါကိုခမဏိယခံနိုင်ရှိရလားလို့မေးတာပဲယာပနိယနေလို့ထိုင်လို့မြတ်မြတ်တတာဖြစ်ခဲ့လားအဲ့ဒီဘေးကုန်ပေးတာခမဏိယယာပနိယဆိုပမာစကားမှာကြံခန့်သာလို့မပါဤလို့ဆိုအဲ့ဒါပေါ့နော်ကြံခန့်ကျမကြီးကြံခန့်သာတယ်ခမဏိယလုံနိုင်နေ၊ခိုင်နိုင်နေ၊သွားနိုင်နေ၊လာနိုင်နေ၊အမောခန့်နိုင်နေဒါတွေကကြံခန့်သာခမဏိယဆိုတဲ့မကြမ်းပါဘူးဆိုရင်မလှုပ်နဲ့လှုပ်တာနဲ့မောနေအဲ့ဒါတွေမေးတယ်မေးပြီးတော့ကိစ္စဒုက္ခဝေဒနာပဋိကမန္တိဘယ်လိုလဲယောဂခံစားနေရတဲ့ယောဂဟာဝေဒနာဟာဟိုနောက်ဆုတ်ရလားရှေ့တိုးသလားပြောခဲ့မဲ့နေထားရောရှိသလားအဲ့လိုဒါထုံးစံတဲ့ပါဠိတော်မှာဒီတိုင်းပဲမေးတာအမြဲတမ်းယောဂတိုးသလားယောဂအခြေအနေဘယ်လိုရှိလို့ပြောင်းမဲ့အနေထားမြင်ရလားဆိုမေးတဲ့အခါနာရဝိန်တတိယနမေဗန္တိခမဏိယံတပည့်တော်မခံနိုင်ဘူးဖျာနမေယပနိယံနေရထိုင်ရတာမမြတ်တာဘူးပြောင်းမဲ့သဘောလည်းမရှိပါဘူးတဲ့ယောဂရှေ့တိုးနေနောက်ဆုံးတော့မတွေ့ရပါဘူးနဲ့အဲ့လိုလျှောက်တဲ့အခါကျတော့ရှင်သာရိပုတ္တရာဓမ္မဒေသနာဆေးတိုက်ကြွေးတာသူတိုက်ကြွေးပုံနဲ့ရှင်းရှင်းလေးနော်ဓမ္မဒေသနာဆေးတိုက်ကြွေးပုံကဘာလို့ပြောတော့ဆိုနာတဝိတတိကြီးကိုအားပေးစကားပြောတာပေါ့ဖယားကိုမကြည်ညိုတဲ့စိတ်ရှိတဲ့တာမန်လူတယောက်ဟာတဲ့ဖယားပေါ်မှာအမြင်မကြည်တဲ့မုန်းထီးတဲ့စိတ်တွေကြောင့်မလို့သိရင်အပယ်လာနိုင်တယ်
တင်တကာကြီးမှာဖះကိုမကြည်ညိုတဲ့စိတ်မရှိဘူးတဲ့ဖះကိုကြည်ညိုတဲ့စိတ်တွေတေဟာတင့်တဏ္ဍမအပြေဝရှိနေတယ်เนาะအပြေဝရှိနေတာကိုစိတ်แท้ကနေပြီးတော့ဆင်းရဲနှလုံးသွင်းကြည့်လိုက်လို့ရှင်ခဏအတွင်းလေးမှာဆင်းရဲနဲ့အချိန်အတွင်းမှာပဲယောဂပျောက်သွားနိုင်ပါတယ်ဟုတ်လား ဖះကိုမကြည်ညိုစိတ်တွေများတဲ့ပုဂ္ဂိုလ်တယောက်ဟာထိုမကြည်ညိုစိတ်ကြောင့်အရေးကိုကြောက်သွားနေတယ်အဲ့ဒီမကြည်ညိုစိတ်ဟာเจ้าတကာကြီးမှာမရှိဘူးတဲ့ကြည်ညိုတဲ့စိတ်တွေမြတ်စွာဘုရားပေါ်မှာနိနေကာကကြည်ညိုတဲ့စိတ်တွေရှိနေတယ်အဲ့ဒီကြည်ညိုတဲ့စိတ်တွေကိုเนาะနှလုံးသွင်းလိုက်ပါနှလုံးသွင်းလိုက်လို့ရှိရင်ယောဂဝိရဏပျောက်သွားပါလိမ့်မယ်ဒါဒီတခေါင်းကနေစပြော ပြီးတော့တရားဓမ္မနဲ့ပတ်သက်ပြီးမယုံကြည်တဲ့ပုဂ္ဂိုလ်တယောက်ဟာအပင်ငယ်တည်သွားရင်အပင်ငယ်ကျသွားနိုင်တယ်အဲ့ဒီလိုမကြည်ညိုတဲ့စိတ်เจ้าတကာကြီးမှာမရှိဘူးတဲ့တရားဓမ္မနဲ့ပတ်သက်ပြီးတော့အသိဉာဏ်နဲ့ကြည်ညိုတဲ့စိတ်တွေရှိနေတယ်အဲ့ဒါကိုနှလုံးသွင်းလိုက်မယ်ဆိုရင်ယောဂပျောက်သွားပါတယ် နှလုံးသွင်းခိုင်းနေတာသူကယောဂါကိုပဲကြည့်ပြီးတော့တပီတော့မသက်တာဘူးဖះဆိုတာတွေးနေတာဟုတ်အဲ့ဒါတွေကိုခဏဖြောက်ခိုင်းပြီးတော့ဒီတရားဘက်ကိုဥလှက်ပေးတာပဲမှားတော့เนาะနောက်တစ်ခါတန်ဃာတွေပေါ်မှာမကြည်ညိုတဲ့စိတ်များတဲ့ပုဂ္ဂိုလ်တယောက်ဟာထိုမကြည်ညိုခြင်းကြောင့်တည်တဲ့နောက်မှာမကောင်းတဲ့ဘဝရောက်နိုင်တယ် เจ้าหน้าที่มาไอ้สิ่งမျိုးไม่ရှိဘူးတဲ့ငါးကလေးပေါ်မှာကြီးညိုတဲ့စိတ်အမြင်ကြီးတဲ့စိတ်တွေရှိနေတယ်အဲ့ဒါကိုနှလုံးသွင်းလိုက်ပါသွင်းလိုက်ရင်ယောဂပျောက်သွားပါလိမ့်မယ်တာမန်လူတယောက်ဟာကိုချင်းသီလပြက်ပြားနေတယ်အဲ့ဒီကိုချင်းသီလပြက်ပြားမှုကိုအကြောင်းပြုပြီးတော့သူဟာတည်သွားလို့ရှိရင်မကောင်းတဲ့ဘဝရောက်နိုင်တယ် တဲ့เจ้าတကာကြီးမှာကိုချင်းတီလာပြက်ပြားတာလုံးဝမရှိဘူးတဲ့အရိယသူတော်စင်းနေညနိုးတဲ့တီလာကိုမျက်မျက်နိုးနိုးထိမ့်သိဆောင်ဆောင်နေတာဖြစ်တယ်အနာရိသတိကသူကတောတဘံကိုတောတဘံဆိုတော့ဖះပေါ်မှာနိနေကာကကြည်ညိုတယ်တရားပေါ်မှာအတိညာနဲ့နိနေကာကကြည်ညိုတယ်တန်ခါပေါ်မှာနိနေကာကအတိညာနဲ့ကြည်ညိုတယ် ငါးပါးတိလကိုမျက်မျက်နှုတ်နှုတ်ထိမ့်သိဆောင်ရှောက်တယ်။ငါးပါးတိလမျက်နှိုးတယ်ဆိုတာအသက်တည်းတန်ဖို့ထားတာပြောတယ်။နော်။အသက်နဲ့ငါးပါးတိလလဲရမယ်ဆိုရင်အသက်ဖယ်အသိခံမယ်ငါးပါးတိလအပြစ်မခံဘူးဆိုတဲ့အနေထားမျိုးဆိုတော့အဲ့ဒါဟာသောတပန်ပုဂ္ဂိုလ်ဒီမှာရှိတဲ့အရေးချင်းလေးရလို့ပြောတယ်။ ตรุเยจีญโญมุอะไขมาเรพะยาบอมาจีญโญมุอะไขมาเรเตยาบอจีญโญมุอะไขมาเรปะตุเพ็ดลุมาไม่เป็ดปูตังฆาบอจีญโญมุอะไขมาเรอริยกันตะทีละสออ5บาทีละเนี่ยปัตตะละเลยอธิมคันเนี่ยปกโกเรเนาะลงว่าอะเพ็ดมคันเนี่ยปกโกเอ้อฤดิโกตะคูจินเบบีฐานโกซึ้งซ้าไล่บายอกะเปี่ยวตอบาเลยเมนอกะ မဂင်70ပါးလို့ခေါ်တဲ့နေရာရှိတယ်မဂင်အဲ့ဒါ10ပါးပဲများသောအဖြစ်သိကြတယ်အဲ့တော့မဂင်70ပါးနဲ့လည်းပဲရောကပြောက်အောင်အချိန်တစ်ခုရဆက်ပြီးတော့ရှင်သာရိပုတ္တရာကဟောတယ်ဓမ္မဒေသနာအစိတ်အတွက်ကြီးတယ်အခုကတော့သောတပန်နေရတဲ့အင်္ဂါရက်၄မျိုးနဲ့ရောကပြောက်တဲ့ရောကပြောက်အောင်လို့နှလုံးသွင်းစဉ်းမှု ไตรโดนน่ะဖြစ်တယ်အဲ့ဒီမဂ်ဂင်70မျိုးဆိုတာဘာတွေတုံးဆိုလို့ရှိရင်တမ္မဒိဋ္ဌိတမ္မသင်္ကပ္ပတမ္မဝါစာတမ္မကမ္မန္တာတမ္မအာဇီဝတမ္မဝါယမတမ္မတတိတမ္မသမာဓိနောက်မှာတမ္မညာနာနဲ့တမ္မဝိမုတ်တိဆိုတာနှစ်ခုထပ်ထည့်လိုက်တယ်မဂ်ဂင် 70 တမ္မညာနာနဲ့တမ္မဝိမုတ်တိအဲ့ဒါတမ္မဘိုင်းကဆယ်ခုမိစ္ဆာဆိုတာရှေးက
วิเตตนะปุคคุปรางไล่ได้อาคมิสสาทิฏฐิสว่าเรียกได้สาบิมิสสาญาณมิสสาวิมุตติสุเสกุเอ้อน่ะเนี่ยดีเสร็จเนี่ยไกลไปแล้วเลยเว้ยสินทาริพุทธะตะคูจินตู้อาเปสกะပြောတာธรรมเตตนะ သိဆုံးသွားလို့ရှင်အပေရောက်သွားနိုင်တယ်တင်းတတိမှာမိစ္ဆာဒိဋ္ဌိတင်းចောင်းတကကြီးမှာမိစ္ဆာဒိဋ္ဌိဆိုတာမရှိဘူးတမ္မာဒိဋ္ဌိမှန်ကန်တဲ့အမြင်နေရှိနေတာမဟုတ်လားအဲ့ဒါကိုနှလုံးသွင်းလိုက်ပါနှလုံးသွင်းလိုက်လို့ရှင်တခဏအတွင်းရောကပြောက်တော့ပါတယ်ထို့တူပဲမိစ္ဆာသင်္ကပ္ပအတွေးတွေမှားယွင်းနေတဲ့ပုဂ္ဂိုလ်တယောက်မကောင်းတဲ့အကုသို့အတွေးတွေလွှမ်းမိုးထားတဲ့ပုဂ္
အကုသို့တွေးရမရှိဘူးတာမသင်္ကပ္ပဆိုရယ်ကုသို့တွေးရပဲရှိတယ်ဒါကိုစဉ်းကျင်စဉ်းစားလိုက်တာနဲ့ယောဂဝိရဏပျောက်သွားနိုင်ပါတယ်မိစ္ဆာဝါစာမမမကံပြောဆိုတတ်တဲ့ပုဂ္ဂိုလ်တယောက်ဘုဒ္ဓဝါဒဖုဒ္ဓဝါစာ အဘပလာပိတုနာဝါစာဖုဒ္ဓဝါစာသံဖပလာပအဲ့ဒါကိုမိစ္ဆာဝါစာလို့ခေါ်တယ်ဖေဆိုတဲ့ရေးတာလည်းဖြစ်တာပဲဖုဒ္ဓဝါစာเนาะပဇက်ကပြောမှမဟုတ်လက်နဲ့ရေးပြောတာလည်းတူတူပဲပဇက်ကဆဲမှမဟုတ်လက်ကနေရေးဆဲတာလည်းတူတူပဲအဲ့ဒီမိစ္ဆာဝါစာတွေရှိတဲ့ပုဂ္ဂိုလ်တယောက်ဟာအဲ့ဒီမိစ္ဆာဝါစာအကြောင်းအပင်ငယ်ရောက်နိုင်တယ်တဲ့တည်တဲ့ကတဲ့เจ้าနဂါကြီးမှာအဲ့ဒီမိစ္ဆာဝါစာမျိုးလုံးဝမရှိဘူးတဲ့တမ္မဝါစာမနာပဲပြောတယ်ဂုံးမတိုက်ဘူးမဆဲဘူးအကျိုးမရှိတာတွေပဲပြောဘူးဆိုတဲ့တမ္မဝါစာနဲ့နေတော့ဒီတရားကိုစိတ်ထဲမှာနှလုံးသွင်းပြီးစဉ်းကျင်ကြည့်လိုက်ပါတဲ့ခဏလေးအတွင်းယောဂပျောက်သွားနိုင်ပါတယ်ပျောက်သွားနိုင်ပါတယ်လို့ပဲပြောတာเนาะပျောက်သွားနိုင်ပါတယ်ဒါကိုစဉ်းစားပါ ดูว่าตะคัดตะลียอกาเมถ่าเองยอกาตัตตะราတော့เตชะတယ်เนาะအဲ့တော့လုံးဝပြုတ်သွားဖို့ကြတော့ခုနကစိတ်ရဲ့ไข่မှမှုကပို့ရေးကြည့်တာပေါ့เนาะတော့တခဏအတွင်းမှာတော့လေယောဂပြုတ်သွားတယ်ထို့တူပဲမိစ္ဆာကမ္မန္တအဆိုတာ မယွနဲ့အလုပ်တွေလုပ်တယ်ကိုရီးလေးရောက်သူရန်တဲ့တတ်တယ်သူများဥစ္စာခိုးတယ်သူတို့ကသာမယပြမှားတယ်ဆိုတယ်အဲ့ဒါလုပ်တဲ့ပုဂ္ဂိုလ်တွေကသိလို့ရှိရင်ကောင်းရသူကတိမရောက်နိုင်ဘူးတဲ့အပင်ငယ်ရောက်နိုင်တယ်သင်เจ้าနဂါကြီးမှာမိစ္ဆာကမ္မန္တဆိုတာမရှိဘူးတမ္မကမ္မန္တဆိုတဲ့မကန်နဲ့ကောင်းတဲ့ကုသိုလ်အလုပ်တွေသာလုပ်တာဖြစ်လို့ဒါကိုစဉ်းစားလိုက်ပါ စဉ်းစားလိုက်ရင်တခဏအတွင်းမှာယောဂပျောက်သွားနိုင်ပါတယ်ချမ်းမာသွားနိုင်ပါတယ်လို့ပြောတယ်ထို့တူပဲမိစ္ဆာအာဇီဝဆိုတာဒုစရိုက်နဲ့အသက်မွေးတာဒုစရိုက်နဲ့အသက်မွေးတယ်ဆိုတာခုနပြောတဲ့ကာယကံကာယဒုစရိုက်၃မျိုးဝစီဒုစရိုက်၄မျိုးအသက်မွေးဝမ်းကြောင်းအတွက်အဲ့ဒါကိုအသုံးချရင်မိစ္ဆာအာဇီဝဖြစ်တယ်ဟောဒုစရိုက်နဲ့အသက်မွေးတယ်ခေါ်တယ် အဲ့ဒီမိစ္ဆာအာဇီဝဆိုတဲ့အကုသိုလ်နဲ့အသက်မွေးမှုအသက်မွေးတဲ့ပုဂ္ဂိုလ်ဟာမိစ္ဆာအာဇီဝကြောင့်အပင်ငယ်ရောက်သွားနိုင်တယ်ဒါပေမဲ့လို့သင်เจ้าနဂါကြီးဟာမိစ္ဆာအာဇီဝနဲ့အသက်မွေးတာမရှိဘူးတဲ့ကုသိုလ်နဲ့ပဲပြစ်ကင်းတဲ့အသက်မွေးတာတွေနဲ့အသက်မွေးနေတော့အဲ့ဒါကိုစဉ်းစားလိုက်တာနဲ့ပဲယောဂပျောက်သွားနိုင်ပါတယ်ဒါကိုနှလုံးသွင်းစဉ်းကျင်ပါလို့ပြောတာ နောက်တမ္မဝါယမမိစ္ဆာဝါယမမိစ္ဆာဝါယမအကုသိုလ်နဲ့ပတ်သက်တဲ့လုံလဝီရိယတွေအကုသိုလ်လုံးလို့ဖို့လုံလဝီရိယတွေဆိုရင်မိစ္ဆာဝါယမရှိတဲ့ပုဂ္ဂိုလ်တယောက်ဟာမိစ္ဆာဝါယမကိုအကြောင်းပြုပြီးတော့အပင်ငယ်ရောက်သွားနိုင်တယ်သင်เจ้าနဂါကြီးမှာတော့မိစ္ဆာဝါယမမရှိဘူးတမ္မဝါယမတွေရှိတယ်ဒါကြောင့်တမ္မဝါယမကိုစဉ်းကျင်နှလုံးသွင်းပြီးတော့ စိတ်ထဲမှာကျင့်တဲ့ပီတိဖြစ်လိုက်လို့ရှိရင်ယောဂဝေဒနာတွေကသက်သာသွားပါလိမ့်မယ်ပျောက်ကင်းသွားပါလိမ့်မယ်ထို့တူပဲမိစ္ဆာတတိမိစ္ဆာတတိဆိုအကုသိုလ်နဲ့ပတ်သက်တဲ့တတိယနေတာတွေ
အာဟုသောလုံလို့ဖို့တတိယရာတွေအာဟုသောနဲ့ပတ်သက်တဲ့တတိတွေအာဟုသောစိတ်ဖြစ်တာတွေပေါ့အဲ့ဒီအာဟုသောစိတ်ဖြစ်မှုတွေဟာအပင်ငယ်ရောက်စေနိုင်တယ်တဲ့သင်ကြောင်းတကကြီးမှာအဲ့ဒီမိစ္ဆာတတိဆိုကင်းတယ်တာမတတိနဲ့နေတာဖြစ်တယ်ကုသိုလ်ပဲမှာပဲကောင်းတဲ့တတိတွေရှိနေတာဖြစ်တော့ကြောင့်အဲ့ဒါကိုနှလုံးသွင်းစဉ်းကျင်လိုက်တာနဲ့ရောဂါဝေဒနာပျောက်သွားနိုင်ပါတယ် မိစ္ဆာသမာဓိအကုသိုလ်နဲ့စိတ်တည်ငြိမ်မှုအကုသိုလ်လုံးလုပ်ပြီးတော့စိတ်တည်ငြိမ်မှုဒါအကုသိုလ်လုံးနေရတယ်စိတ်တည်ငြိမ်မှုရှိတယ်လေငါးများနေတဲ့လူတွေဆိုရင်တော့သူတို့သမာဓိရနေတယ်အဲ့ဒီမှာအကုသိုလ်သမာဓိရလဲပင်ငယ်ရဲ့ကိုရောက်စေနိုင်တာပဲ တဲ့เจ้าနဲ့ကကြီးမှာမိစ္ဆာသမာဓိမရှိဘူးတာမသမာဓိဆိုရဲကုသိုလ်နဲ့ပတ်သက်တဲ့သမာဓိတွေပဲရှိတယ်ဒါကိုဆင်ញင်လိုက်ရင်လေရောဂါဝေဒနာတွေတသက်ပြောင်းသွားနိုင်ပါတယ်မိစ္ဆာညာနာကလင်ကကြီးအတိပြိုးတွေတကယ်ညာကတော့အကုသိုလ်အဲ့လိုမရှိပါဘူးတော့မဟုတ်တာလောက်တာလည်းပဲလူတွေကညာမဟုတ်တာလောက်တဲ့နေရာမှာလည်းညာပြေးတဲ့လူတွေရှိတယ်လေ ညာနဲ့တူလို့ပြောတာအမှားတော့ပညာဆိုတာတော့ကုသိုလ်ပဲပဲယူတယ်အဲ့ဒါမိစ္ဆာညာလို့ခေါ်တယ်သူများကိုဒုက္ခပေးဖို့လူတွေကိုဘယ်လိုဒုက္ခပေးရမလဲလို့မကောင်းတဲ့ဘက်ကတွေးမကောင်းတဲ့ဘက်ကလှုပ်တဲ့ညာမျိုးတွေအဲ့ဒါမျိုးတွေဟာဒီလိုမကောင်းတဲ့ဘက်ကိုလှုပ်တဲ့မိစ္ဆာညာတွေဟာ တေရင်ပင်ငယ်ကိုရောက်စေနိုင်တယ်သင်ကြောင်းတကကြီးမှာမိစ္ဆာညာဆိုတာမရှိဘူးတမညာမရှိတယ်အဲ့ဒါကိုဆင်ញင်နှလုံးသွင်းလိုက်လို့ရှိရင်ယောဂဝိနာတတ္တသွားနိုင်ပါတယ်။နောက်မိစ္ဆာဝိမု ക്തി နဲ့တမဝိမု ക്തി ကိုယ့်ကိုမလွတ်မြောက်ဘဲနဲ့လွတ်မြောက်တယ်လို့ထင်တာမာရွဲ့နဲ့အထင်တစ်ခုပေါ့။ဥပမာမဲ့ကောင်းကင်ဘုံရောက်လို့ရှိရင်တန်တရားလွတ်တယ်လို့ထင်တယ်။ ကောင်းကင်ဘုံနဲ့တန်တရားတွင်မရှိနေသေးတာဘဝအနေမကျွတ်လွတ်ပဲနဲ့ကျွတ်လွတ်တယ်လို့ထင်နေတာမိစ္ဆာဝိမု ക്തി။အဲ့ဒီမိစ္ဆာဝိမု ക്തി ရှိနေနေပဲတန်တရားတွေကမလွတ်နိုင်ဘူး။သင်ကြောင်းတကကြီးမှာမိစ္ဆာဝိမု ക്തി မရှိဘဲနဲ့တမဝိမု ക്തി ပဲရှိတယ်။မှန်ကန်တဲ့မိစ္ဆာဝိမု ക്തി ကင်းပြီးတော့တမဝိမု ക്തി ပဲရှိတယ်လို့မှန်ကန်တဲ့လွတ်မြောက်မှုသင်မှာရှိတယ်။ အဲ့ဒါကိုနှလုံးသွင်းဆင်ခြင်ခြင်းအဖြစ်လည်းပဲတခဏအတွင်းမှာယောဂဝေဒနာပျောက်ကင်းသွားနိုင်ပါတယ်လို့ပฏิပတ်တံဘေးရဆိုတဲ့စကားလုံးကိုသုံးတာဌာနသောပฏิပတ်တံဘေးရတခဏအတွင်းမှာယောဂဝေဒနာပျောက်ကင်းသွားနိုင်တယ်လို့ငြိမ့်သွားနိုင်တယ်လို့အဲ့လိုရှင်သာရိပုတ္တရာအချက်14ချက်အားလုံးတောတဘာနေရတဲ့ တော်တော်ဘာနေရဲ့အင်္ဂါရက်၄ချက်နေရယ်မဂ္ဂင်7ပါးနဲ့ရှန်ဒီကျောင်းတော်ကြီးကိုအဘိဓကတရားဒေသနာကိုဟောပြောလိုက်တဲ့အခါမှာနားဆိုင်ထောင်းနေရင်ကနေပြီးတော့စိတ်တက်တဲ့ကြည်နူးနေမထနိုင်တဲ့တကရထနိုင်သွားအဲ့ရတဲ့လဲနေတဲ့ပုဂ္ဂိုလ်ကဖြောက်သွားတယ်ဖြောက်သွားပြီးတော့ဆုံးမကပ်ပြီးရှင်သာရိပုတ္တရာတို့ရဲ့ ကြည့်စချတရားလေးနာပြီးရှင်သာရိပုတ္တရာတို့အကြောင်းပြန်သွားတယ်ယောဂပြောက်သွားတယ်တဲ့ဒါအနာထပိဋိကတုတ်တန်တစ်ခုမှာယောဂပြောက်သွားတယ်အလှတိတုဟာပြောဟောတယ်အကြောင်းရောက်တဲ့အခါကျတော့မြတ်စွာဘုရားကရှန္ဒနာကိုမေးတယ်ပဲသွားလဲတပည့်တော်တို့နာရဝင်းသတိမကျမ်းမှလို့သွားတယ်ရှင်သာရိပုတ္တရာကတိတရားတိတရားဟောတယ်ဆိုမြတ်စွာဘုရား တာရိပုတ္တရာသိတ်တော်တာပဲတောတပံတရေရနိုင်တဲ့အင်္ဂါရနဲ့မဂ္ဂင်7ပါးကိုအခုလို့သေးသေးရှင်းပြပြီးတော့ဟောတာဟာအမြဲတမ်းကောင်းတယ်လို့မြတ်စွာဘုရားသာလို့ခေါ်တယ်ဒီတုတ်တံမှာအဲ့ဒါတို့ဆုံးသက်ထားတယ်အဲ့တော့ဒီတုတ်တံအရဟာလည်းပဲမကျမ်းမမှာဖြစ်နေတဲ့နာရဝင်းတထေးကြီးဟာဒီတရားနာလဲရလို့ကျမ်းပါတယ်ဆိုလို့ရှင် ကိုယ်ကိုယ်လည်းသူများအားပေးတာမရှိရင်ကိုယ့်ကိုယ်လည်းအားပေးစကားနဲ့
တရားနှလုံးသွင်းမယ်ဆိုရင်လည်းကျမကြီးကောင်းသောနိုင်စရာရှိပါတယ်เนาะဆေးရလည်းတော့အောင်မှာပေါ့ကျမကြီးရလည်းဒီလိုစိတ်ကျမကြီးရလည်းလောက်အောင်မှာကိုကျမကြီးရလည်းရှိတယ်အဲ့ဒါလိုကျမကြီးနဲ့ဓမ္မဒေသနာဆေးနှစ်ခုစလုံးဟာယောဂဝိရဏသက်တာပြီးဒီကိုအကျိုးပြုတာတွေဖြစ်လို့တိုက်ကြွေးတဲ့ပုဂ္ဂိုလ်ရဲ့မေတ္တာစေရနာ ယောဂကုသပေးတဲ့ဆရာအောင်ဆရာမတွေမေတ္တာစေတနာတွေယောဂပြောက်ဖို့အတွက်များစွာအထောက်အကူဖြစ်လို့ယောဂပြောက်သွားတဲ့အခါမှာရရှိတဲ့အကျိုးကျေးဇူးတွေကိုကြည့်ပြီးယောဂဝိရဏပြောက်အောင်လုပ်တဲ့မေတ္တာကရုဏာတရားတွေရဲ့စွမ်းသက်တည်ချောင်းဖြစ်ရပွားမှာလဲကိုယ်လဲယောဂဝိရဏတွေကင်းသွားနိုင်တယ် ယောဂဝိရဏတွေရှင်ပါကုလာတို့လို့အသက်160နေတာဘာယောဂမှမဖြစ်တာလဲရှိတယ်မဖြစ်ဘူးဆိုတာခုနလိုလူတွေပြောတဲ့ယောဂမျိုးမဖြစ်တာပြောတာကာယကယောဂစေတသိကရောဂယာနမဖြစ်ခင်ရတော့ရှိမှာပေါ့နော်အဲ့လိုခန္ဓာရထားတဲ့ယောဂမျိုးတော့ရှိမှာအဲ့လိုအကျိုးကျေးဇူးတွေလောကကြီးမှာရနိုင်တာဖြစ်တော့ကြောင့်မေတ္တာစေရနာဟာ ญาติว่าอสวนแท้ๆสรุปมัตตันตาอยู่พี่รอยศวบยาเยธรรมเทศนาเสรีหายอกวิรณะเปี่ยวผู้ด้วยมะสออโจปิゅเดจำมาเยวนันนี่เยอาเปสกาหาละโปที่หยอดยอกาผิดแต่ปกโกริหาโกยอกาด้วยซวยินตอกาดิมะณีจาได้คามานิดไตสกาเปี่ยวไปแม้สรุษิญธรรมเทศนาลูนิดไตสกากูจาได้ Luna ha yoga dawe maka piao tuan nai ne sura le tadi tawi ro ne tei saka so ja bo bo no ne tei saka so bi yoga wir na piao kunyi so shao cha bo tai tuan ye di dia go ni gong cho ja o dia che ken tu ro sin prida bong no chama ye ne thama de ta na se a chang go na yu ma ta ya ta phin စိတ်ပိုင်းဆိုင်ရာရုပ်ပိုင်းဆိုင်ရာတို့ရဲ့ဆက်ဆံမှုရှိနေတာကိုအလေးပေးတတိထားပြီးတော့ကျမကြီးဆိုင်ရာကုသမြားကိုကိုယ်အတွက်ရောသူများအတွက်ရောအသုံးချပြီးတော့ဆောင်းလျှောက်ပြီးကုသကောင်းမှုပြုနိုင်ကြပါစေလို့မေတ္တာပို့လိုက်တယ်အားလုံးတရားချက်ခင်သူတော်စင်ပရိသတ်အပေါင်းတို့ဒီတရားကိုနိုင်မှတ်သားပြီးတော့ ကိုယ်စီကိုယ်စီကုသိုလ်တရားပွားများအောင်ကြိုးစားအားထုတ်နိုင်ကြပါစေကုန်သတည်း။ Tama Adinya Yashima Dalin Nevan Chanago Yamabunai Badoja Tama Adinya Yashi Ziyan Sidan Yale Tama Devi Sayin Jimba Pulu Jayui Amada Dana Tama Dana Daya Alurogo ပေးလူကြပါကုန်၏တရားတော်မြတ်ကိုယုတိလေးမြတ်စွာမမတ်သားသာအာယုန်ထားလျက်နာကြကြပါကုန်၏တရားတော်မြတ်ကိုတတ္တဘဝတ္ထုအစုစုတို့ဖြင့်ပူဇော်ကြပါကုန်၏ယနေ့ယခုအာထုပြုလုပ်ကြရသောဤကောင်းမှု ဤကုသိုလ်စုစုသည်နိဗ္ဗာန်ချမ်းသာ၏အကြောင်းအထောက်ပံ့ဖြစ်ပါစေတည်း။ဤကောင်းမှု၏အဖို့ပါကကိုအမိအဖအဖို့အဖွာဆရာသမားမှစ၍ကဘာသူကဘာသာလူနတ်မြတ်မာတတဝအမြတို့အားအမြအမြ We ngā vāgōngī kūdhu amyā kōsī yājā kōngī pīvī
Yeah, you're all.